Hi ချစ်တဲ့ baby family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခလေးပါခင်ဗျကျွန်တော်ရဲ့ Big Boss Reaction Channel ကနေထုတ်ဆက်နိုင်ပြီပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ25ရက်နေ့ရဲ့မနက်ပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျ Okay ကျွန်တော်လိုရီတူရှင်သတင်းသမုတ်နဲ့ကျွန်တော်စလိုက်မယ်နော်ပထမဆုံးသတင်းကတော့ပြည်ဦးလေမှာနောင်ချိုတို့အရှိတိုးလာတဲ့စစ်ကောင်စီတပ်အထိနာပြီးပြန်ဆောက်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ပြည်ဦးလေမြို့နယ်ဝက်ဝံကျေးရွာအထိုင်စခန်းမှာနောင်ချိုမြို့နယ်အတွင်းရှိတိုးလာတဲ့စစ်ကောင်စီတပ်တော်လိုင်းတပ်ဖွဲ့များကတိုက်ခိုက်ရာအထိနာပြီးနောက်ပြန်ဆောက်သွားတယ်လို့နောင်ချိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပအဖွဲ့မှရဲဘော်တို့ကပြောပါတယ်ဝက်ဝံကျေးရွာမှာအထိုင်ချက်တဆွဲထားတဲ့စစ်ကောင်စီတပ်သားများဟာတအောင်းတက်မတော် TNL တိုက်ပိုက်ထားတဲ့နောင်ချိုမြို့နယ်အတွင်းအောက်တိုဘာလ22ရက်နေ့ကစစ်ကြောင်းထုတ်ဝင်ရောက်လာရာ TNL ဦးဆောင်တဲ့တော်လိုင်းတပ်များကစတားစီတိုက်ခိုက်ခဲ့တာလို့ဆိုပါတယ်တဲ့အဲ့တော့ပြည်ဦးလေရန်နေနောင်ချိုကိုလာတဲ့စစ်ကောင်စီတက်ကတော့ပြန်ပြီးဆုတ်သွားတဲ့ခြေထောက်မှာရှိပါရဲ့နော်ဟုတ်ကဲ့နောက်တဲ့ဒင်းတပုတ်ကတော့အန်နာပါခထိုးစစ်တိုက်ပွဲတွေရောတော်တော်လေးပြင်းထန်နေဆိုတဲ့အခြေအနေဖြစ်ပါရဲ့နော်အာခတက်မတော် AA ရဲ့အန်မြို့တိတ်တိုက်ပွဲတွင်ဗျူဟာပြောင်းမြောက်လွန်ပြီးစစ်ကောင်စီဘက်မှထိခိုက်ဒေဆုံးများနေတာမကြာမီမြို့ကိုသိမ်းပိုက်နိုင်ခွင့်ရှိရလို့မြေပြင်စီးရီးသတင်းကြီးမြို့အချို့ကတုံ့တက်ထားပါတယ်စက်တင်ဘာနောက်ဆုံးပတ်မှာစတင်ခဲ့တဲ့အမ်းမြို့သိမ်းတိုက်ပွဲမှာစစ်ကောင်စီတပ်စခန်းများကိုအီအီကဇက်တိုက်သိမ်းယူနေပြီးလက်ရှိတိုက်ပွဲမှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးထိရောက်ရှိလာပြီလို့သိရပါတယ်အဲ့တော့မနေရတော့နော်နပ်ပါခနဲ့ဂိုက်တရာလောက်ပဲဝေးတော်တယ်လို့ပြောတယ်နော်တော်တော်လေးကိုနီးတဲ့အခြေအနေဖြစ်ပါတယ်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ပန်ဝါဒေသရှိစစ်ကောင်စီလက်အောက်ကပြည်သူစစ်များလက်နက်ဖြင့် KIA တပ်လင်းဝင်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒါကတော့တော်တော်လေးကိုကောင်းတဲ့သတင်းပဲဖြစ်ပါတယ်နော်ကျွန်တော်တို့သတင်းလူတွေတစ်ခုနောက်ထောင်မှာတော့ရဲဘော်ရှန်လီပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီဟာလာရှိုးထောင်ကိုလေနဲ့ဘုံကျက်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့အားလုံးသိရတိုင်းပဲလာရှိုးထောင်ထဲမှာကဒီလာရှိုးမြို့တိတ်တိုက်ပွဲတုန်းကဖမ်းဆီးရမိတဲ့စစ်တော်ဘန်းတွေကိုထတ်ထားတာဖြစ်ပါတယ်နော်အဲ့တော့ဘယ်လိုမျိုးအခြေအနေရှိလဲတစ်ချက်လောက်သွားကြည့်လောက်နော်ဘယ်လိုမရနောက်မယ်ဆိုရင်လည်းအမယုတ်ကြီးကကြံနေသေးတာပေါ့ဗျာဟုတ်ပြီကျွန်တော်ရင်ပြီးပါတယ်လက်ရှိအချိန်ရဲ့အဖြစ်ပြက်တစ်ခုကိုပြတာပါဟုတ်ပြီနောက်တဲ့တစ်ခုက last show ထောင်ကိုဘုံကျဲလိုက်တဲ့ဒရင်ဆိုတော့ဒီနေ့ပတ်သက်ပြီးတော့လူမှုကွန်ရက် social စာမျက်နှာပေါ်မှာလည်းကျွန်တော်ရင်ပြီးပါတယ်ကြားသိမိတာဖြစ်မှာပါကျွန်တော်ရဲ့ Telegram မှာတင်ထားပါတယ်ကျွန်တော်ကတော့အထူးကျေးဇူးတင်စရာရှိလို့ပါဟုတ်ကဲ့ပါဒီဘဲတွေကိုကျေးဇူးတင်ရမယ်ဆိုတော့ဒါတွေကတစ်ခါတည်းမှသူတို့ရဲ့လုတ်ချက်တွေကပတိကိုကျွန်တော်မြင်ပါတယ်ဆိုတော့တစ်ချိန်ကပြောနေခဲ့တဲ့ဖြဲသည်သတင်းဖြဲသည်သတင်းအခုကကျွန်တော်တို့ကဖြဲသည်သတင်းမဟုတ်တော့ဘူးကြာလေပဲအချင်းချင်း white တဲ့သတင်းတွေပြီးတော့ကိုယ်ချင်းချင်း kait တဲ့သတင်းတွေ kait ချက်ခလဲဗျာရိုက်ချက်တွေကထိကောင်းဆိုကောင်းခြေဆိုခြေအမိဆိုအမိကိုယ်တန်နေအော်တန်နေညီတန်နေညံသွားလောက်တဲ့ဘုံကျဲမှုကြီးဖြစ်သွားတယ်ဆိုတော့အကြမ်းဖက်စစ်ခွေးလော်ဘီတွေကတော်တော်လေးကိုဝမ်းနဲ့ပက်လက်ဖြစ်အားမလို့အားများဖြစ်သူတို့ဘက်ဘက်ကြီးနဲ့သူတို့ချင်းချင်းပြန်ပြီးတော့ဆဲဆူနေတာကြားလို့မှမကောင်းချွန်ပါဘာကြောင့်လဲသူတို့ကျဲလိုက်တာကအကြမ်းဖက်စစ်ခွေးကျွန်တော်တို့ဖိမ့်သိမ်းထားတဲ့အချင်းချောင်ဖြစ်ပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ပြည်ဝပြည်သူတွေပြောတဲ့စကားတွေအမှတ်ရနေပါတယ်ကျွန်တော်ပြီးပါတယ်ဒါကြောင့်ကျွန်တော်အမြဲတမ်းပြောတာကျွန်တော်ပြည်ဝပြည်သူတွေကျွန်တော်တို့ကိုဝင်းရံပေးပါကူညီပေးပါပြည်ထောင်ကဝင်းရံမှာကူညီပါဆိုတာကငွေကြေးတွေထောက်ပံ့ခိုင်းနေတာမဟုတ်ဘူးကျွန်တော်ပြီးပါတယ်ဟုတ်ပြီပြည်ဝပြည်သူတွေရဲ့အတွေးလေးတစ်ခုပြည်ဝပြည်သူတွေရဲ့လမ်းပြမှုလေးတစ်ခုဟာကျွန်တော်တို့အတွက်တိုက်ပွဲတပွဲလုံးရဲ့အဆုံးဖြတ်အောင်နိုင်ခြင်းရဲ့အရေးကြီးတဲ့အချက်လည်းဖြစ်သွားနိုင်ကြောင်ရဲ့ဗီဒီယိုမှာဆိုအချို့ comment တွေမှာတွေ့တယ်ဟာကိုရှမ်းရေဘလော့တောင်ဘုံကျဲတဲ့ကောင်တွေဘုံကျဲတတ်တဲ့နေရာတွေမှာတကောင်ချင်းစီကိုနွားများလို့ကျွန်တော်ပက်လက်မြေတွေမှာနွားတွေကိုကျွန်တော်အစာကျွေးလို့ပြီလားစကြက်မြေတွေမှာပေါ့နော်မုတ်ရိုက်ပြီးတော့ကျိုးနဲ့သွားချီထားလို့အဲ့ဒီ comment ကိုတန်းစီပြီးတော့ချီထားလိုက်ပါလားဟုတ်ကဲ့ပါကျွန်တော်မြင်ပါတယ်ဘာရှိုးထောင်မှာအဲ့ဒီလိုဖြစ်သွားတာဒီလိုမျိုးဒါကြောင့်ဒီသတင်းဟာကျွန်တော်မြင်ပါပြည်သူတွေကြောင့်ဒီအော်ဘွဲကျွန်တော်မျိုးပြည်သူတွေကြောင့်မဟုတ်လို့ကျွန်တော်ကဒါကိုအကျဉ်းတွင်းဖျက်ပြနေနေဖြစ်တယ်။အဲ့ဒီမှာနေရာကတော့စကြက်တော်မဟုတ်ဘူးပေါ့ဗျာ။ကျွန်တော်တို့အရှင်ဖမ်းမိခဲ့တဲ့သူတွေလက်နဲ့ချတဲ့သူတွေပြီးတော့အကျဉ်းဖက်စစ်ခွေးရဲ့အောက်မှာပူပေါင်းပြီးတော့ဆောင်ရွက်ခဲ့တဲ့သူတွေပြီးတော့ဒရင်ပေးတဲ့သူတွေဟိုရောင်ဒီရောင်လုံနေတဲ့ကောင်းတွေအကုန်လုံးကိုစုပ်ပြုံပြီးတော့ထားတဲ့နေရာကိုဘုံကျဲသွားတာဆိုတော့ဘုံကျဲဖို့အတွက်ပိုင်းဒီဂရီညွှန်ကလည်းသူတို့ရှိမှရှိပြီးသားတခုပြောချင်တာကဟုတ်ပြီပိုင်းဒီဂရီ location အတိတ်ကြကြကိုလေရင်ကပိုက်တော့တွေစီကိုမြေပြင်ကသူတွေကပေးလိုက်တယ်
ဘယ်အချိန်မှာမှချဲရမယ်ဆိုရင်တိကျတဲ့အချိန်ကြိုက်ပါပေးလိုက်ကြက်တည်စွန့်ပြီးပါဒီတည်င်းကဘယ်ကထွက်ပါလဲထင်ပါလဲတကာတကာကြရင်ခွေးတွေအုပ်လိုက်ဦးလာကိုကြရင်မိပါတွေကြားရမှာဖြစ်တယ်ဆိုတော့ဒီဘက်ကခွေးတစ်ကောင်ဦးလိုက်ပြီဆိုတာနဲ့နောက်ထပ်ခွေးတစ်ကောင်ကဦးပါတယ်ကျွန်တော်မိပါဟုတ်တယ်နော်ဆိုတော့ဒီခွေးရလဲဥတယ်ဒီခွေးရလဲဥတဲ့အချိန်မှာဟိုးဝေးကြီးကကြားရတဲ့ခွေးတွေကလည်းထပ်ပြီးတော့ဥတယ်ဆိုတော့အဲ့ဒီမှာပဲခွေးဥတန်ကြီးကပယောလုံးတရုတ်ကွက်လုံးစုညံပလုံးရိုက်သွားတာဆိုတော့ထူးလေးကောင်းပဲဒီမှာရှိတဲ့ခွေးတကောင်ကိုကျွန်တော်တို့အတုံးချလိုက်တာနဲ့ဒီဘက်ခွေးပါအတုံးချခံအဲ့ဒီခွေးကနေပြီးတော့ဒီဘက်ခွေးဥပ္ပိုလ်ကအတုံးချခံအဲ့ဒီအတုံးချခံခွေးကပဲသူတို့ခွေးချင်းပြန်လဲပြီးတော့တိကျတဲ့ပြစ်ချက်တွေအတွင်းမှစုံပြတ်တက်ကျွန်တော်တို့ခမင်းကျွေးစရာမလိုတော့တဲ့အခင်းကြီးတစ်ခုဖြစ်သွားတာဆိုတော့ကျွန်တော်ရဲ့မိဘပြည်သူတွေအများအားဖြင့်ကျွန်တော်တို့ကိုသတိပေးပါတယ်ကျွန်တော်တို့အသိပေးပါအာရှန်လေးကြီးငါတို့ပေးတာငါတို့ကျွေးတာခွေးစာမပါဘူးလေဆိုတော့ကျွန်တော်တို့ကချင်းစရာမလိုဘူးသူတို့ချင်းချင်းရှင်းသွားတယ်ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့တိကျတဲ့အချက်လက်တွေနဲ့အဖြေတွေကိုရုပ်တံနေတဲ့ကွာကျွန်တော်တို့တိဆက်ဖို့ရှိပါသေးတယ်ကျွန်တော်ယူပါတယ်ဟုတ်ပြီဒီနေ့အရေးကြီးဆုံးတော့နောက်ဆုံးတော့ဖြစ်ကဲဒါကတော့ရေဘော်ရှန်လေးတိဆက်ထားတဲ့သတင်းဖြစ်ပါရင်နော်အဲ့တော့လာရှိုးချင်းထောင်ကိုစကားစတွားတဲ့သူကတော့မှားပြီးပုံချရလားတက်တဲ့ပုံချရလားမသိဘုံချဲသွားတယ်ဆိုတဲ့သတင်းမျိုးဖြစ်ပါရင်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီမင်းအောင်လိုင်းရဲ့ဖက်စစ်တပ်ထဲမှာလုံလုံနေတဲ့ဒီစစ်သားတွေရဲ့မိခင်တွေပေါ့နော်သူတို့တွေကသူတို့တာသမီတွေကြာဆုံးသွားတဲ့အခါမှာတော့ဗောနော်ဘာကြောင့်ကြာဆုံးတာလဲမသိဘဲနဲ့ဂုံယူနေတဲ့ဟာတွေရှိတယ်ဗောနော်အဲ့ဒါတွေကိုတုံးတက်ဝေဖန်ထားတဲ့ဘူကြီးထက်မြတ်တို့စကားဝိုင်းလေးတစ်ချက်လောက်နောက်နောက်ကြည့်လိုက်ဗောနော်ဗာလေဟုတ်အဲဒါလေးတော့စဉ်းစားသိကျင်တာဗောနော်အခုမြင်ရတော့အဲ့လိုလေးမြင်တာဗောဟုတ်ဟုတ်ဒါပေမဲ့အဲ့လိုမျိုးမမြင်မဲနဲ့ဗောနော်ဟိုပါဗောဟိုဗာလေရဲရဲတောက်ဆင်းခဲ့တာဆိုလားမြင်တယောက်တွေ့လိုက်တယ်အဲ့လိုမျိုးဗောနော်သူ့သားကိုသူစစ်မှုတန်းအပတ်စဉ်နှစ်လားမနေဒီမှာမကြောက်ဆင်းဆင်းတောက်အဲဒီမှာမကြောက်ဆင်းဆင်းတောက်ဟုတ်တယ် sorry အဲဒီမှာမကြောက်ဆင်းဆင်းတောက်အဲ့ဘွားတော့ဗောနော်ဟိုတားတာတည်သွားတယ်ဘုံမဲနှခမ်းနေအဆိုးမပြတ်ဘူးလက်ဘေးမှာဆွဲကြိုးနဲ့မိုင်းရောလက်တန်းနေနဲ့မိုင်းရောမချမ်းသာပါဘူးဆိုတော့ဆွဲကြိုးကဟိုလောက်ရှိတယ်လက်တန်းလုံးလောက်ရှိတယ်ပြန်ပြောကြတော့သူကဘာလဲအခုလိုမျိုးထူးကျွန်သွားတော့တယ်အဲသူသားကိုပြောသေးတာစစ်တပ်ထဲကအခုလိုမျိုးဝင်လဲရတဲ့ဟာကိုသူကထူးကျွန်သွားတော့သူအားပေးတယ်ဗောနော်လောက်ပေါ့အဲ့ချိန်မှာဘာရလက်ပြန်ရလဲဆိုတော့ဒီကောင်တည်သွားတယ်တည်သွားတယ်တည်သွားလဲပြင်ဦးမှာသူသားတည်တဲ့အကြောင်းကိုသူ့ကိုအကြောင်းပြောင်းစစ်တပ်ကအကြောင်းပြောင်းလုံးဝသူတို့သူပြောရဲပုံစံတိုင်းဆိုသူတို့သားသမီးကိုပေါ့နော်ဒီလူကြီးတွေကကြောက်ခဲတလဲလို့ပဲသဘောထားတယ်ပေါ့နော်အမှန်ကမဟုတ်မြေဩဇာပုံမှာသူကသူမသိတာကြောက်ခဲတလဲရမှာဟိုဖြစ်သေးရပေါ့နော်လုံးဝကိုသူတို့ကိုဟိုဘယ်လိုပြောမလဲသူတို့ရဲ့ခံစားနေရတဲ့ဟာတွေသူတို့ငိုကြွေးနေရတဲ့ဟာတွေဘာတွေသူဒီစစ်တပ်ကဒီအနာရှင်ဆိုတဲ့ကောင်တွေကဘာမှကြိုးစားရဘူးလေဟိုကအဲသူတို့စပြီးတော့ဒီလူငယ်တွေကိုစုပါလဲဆိုနေကွာသူကသူ့ကိုကြိုးတော့ပေါ့လှုပ်လာဟိုအဲကျတော့ဒီကောင်တွေတေဝါလဲသူကကြိုးမစားဘူးနောက်ထပ်ရတဲ့ကောင်တွေသူစုမယ်ဆိုတဲ့ပုံစံမျိုးနဲ့လှုပ်နေတာအဲကျတော့အဲဥစ္စာကြီးကိုသူကမျောလင့်နေတာဗျာအဲထိုင်ဂုံပြူလာမျိုးအဲပြီးတော့ကျတော့ဒီသူတို့ကိုတူတူတန်ဆက်ဆန်တာမျိုးအဲ့လိုမျိုးမျောလင့်နေတာဒါပေမဲ့အဲဥစ္စာတွေကဘယ်တော့မှဖြစ်လာမှာမဟုတ်ဘူးပြီးရင်ခုနလိုမျိုးဟိုကိုကြိုးနေတဲ့ဟာမျိုးတွေပဲဖြစ်လာမှာသာသမီးဆိုတာဘုံကဟိုသူတို့အတွက်ကယန္တနာပဲလေနော်မိဘတိုင်းအတွက်ကယန္တနာပဲလေအဲ့ကြအခုဆိုရင်သူသားသမီးသူသားတည်တဲ့ဟာကိုကျွန်တော်တို့ကပြောနေရတယ်ဟိုအိုက်အောင်မှာဆိုအများကြီးပဲကျွန်တော်တင်လိုက်တဲ့ဘုံအောင်မှာအများကြီးဟိုအကုန်လုံးကဟိုဝန်တာအားရနေပေါ့နော်ဟိုသူတို့သားသမီးတည်တဲ့ဟာကိုလက်ခုလာတီးကြတာဖြစ်နေတော့ဗျာသူသားတရားတွေကိုသိမယ်ဆိုရင်သူလည်းစိတ်ကောင်းမှာမဟုတ်ဘူးပေါ့နော်ဟိုပြီးရင်သူသားလည်းတကယ်ဆုံးရှုံးလိုက်ရတာဖြစ်တဲ့အတွက်သူကိုယ်တိုင်လည်းခံစားနေရပါအဲ့တော့ကြံတဲ့ဘောမတွေကိုအမြင်မှန်ရစေချင်တာသူ့ကိုကြည့်သူ့ကိုကြည့်ပါနော်အခုဆိုရင်သူသားလည်းတည်ရတဲ့အပြင်မှာသူကိုယ်တိုင်လည်းခံစားရတဲ့အပြင်ဒါပြည်သူတွေရဲ့တရွေးခွက်ထဲမှာပါဒါပလက်မျိုးအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတဲ့ဟာကိုခုချိန်အထိစစ်တပ်ကိုထောက်ခံနေပါတယ်ဆိုရင်တော့တော်တော်လေးကိုဆိုးရွားတဲ့ဘဝတွေရင်ဆိုင်ရမှာပဲပေါ့နော်အခုဆိုရင်လည်းဒါကျွန်တော်ပြောချင်တာဟိုသူကထတ်တိုးပြီးတော့လှုပ်လာပြီဆိုတဲ့အချိန်မှာအဲဒီဟာကိုရအောင်ရှောင်စေခြင်းတယ်တော်တော်လေးတပ်ဖွဲ့တွေဘက်မှာဖြစ်ဖြစ်လွတ်မြောက်တဲ့နေရာမျိုးတွေမှာပဲဖြစ်ဖြစ်အဲဒါရှောင်တာမျိုးတွေကိုကျွန်တော်ကပို့ပြီးတော့လှုပ်စေခြင်းတယ်သူတို့ထဲကိုပတ်သွားပြီဆိုရင်ဟိုကအခုအချိန်နေရလေအသက်ရှင်မှုဆိုတာမလွယ်ဘူးကြာဟုတ်တယ်အဖွဲတွေလက်တံပြောင်းနေရလေမှန်တယ်လက်တံပြောင်းနေအဖွဲတွေတနာမှအသက်ချမ်းသာရမယ်ဘွားတွေဖြစ်နေတာအဖွဲတွေနဲ့ပြင်းပြီးတော့သူအောင်ဝဲရမယ်လို့သူတို့မျှော်လင့်နေလို့မရတော့အခုကြည့်လိုက်ပုံရစစ်တပ်ကဘယ်နေရာမှာဖြစ်နိုင်တဲ့ဟာကိုမရှိဘူးဖြစ်မှန်တယ်လုံးဝသူတို့ဒါနောက်ဆုံးအမြေမှာမနိုင်လို့လင်းနေတဲ့ဘုံကျဲတယ်ကျဲတဲ့ဟာကြောက်ရလေပြည်သူကိုပဲကျဲတယ်
ကျဲတဲ့အကြောက်လည်းသူ့လူသူပဲမှားကျဲအဲ့လိုမျိုးပုံစံမျိုးတွေပဲအဓိကဖြစ်နေတာဖြစ်တဲ့အတွက်အဲဒါစစ်တပ်ထဲကိုရောက်သွားပြီးစစ်မှုထမ်းဥပဒေကြောင့်မလို့ဝင်သွားရပြီဆိုရင်တော့ပိုဆိုးမဲ့အခြေအနေမျိုးတွေပဲရှိတယ်ပေါ့နော်အပြောကြအချို့ဆိုရင်ဒါသူကသူတို့တွေးလိုက်တာဒီအဲစစ်မှုထမ်းဟောင်းစစ်မှုထမ်းကသူစစ်တပ်ကဆော့ထားပြီးပြီအဲစစ်မှုထမ်းဟောင်းပဲဒါပေမဲ့စစ်တပ်ကသူထောက်ခံတယ်အဲ့တယောက်ကကြောက်ထောက်ခံတော့အဲသူသားအဲ့လိုမျိုးပါသွားပြီဆိုတဲ့အချိန်မှာသူကအဲဇာရောပြေးလိုက်တယ်ပေါ့နော်အဲသူကိုယ်တိုင်ထည့်ပြေးလိုက်တဲ့ပုံစံမျိုးပေါ့အဲ့လိုမျိုးသူသူအရင်တော့ပုံစံမျိုးသူထင်းနေရနေပါဘောကသူကထည့်ပြီးလိုက်ဒါပေမဲ့သူသားနဲ့အခုချိန်ထိဆက်သွယ်မရဘူးဆက်သွယ်မရဘူးဒါပေမဲ့သူကြားရတဲ့ဟာတွေတခုမှကောင်းတာမရှိဘူးသူသားထွက်သွားလိုက်ရတဲ့စစ်မြေပြင်တွေကလည်းလုံးဝစစ်တပ်ကအခြေအနေကောင်းတဲ့နေရာတနေရာမှမရှိဘူးအဲ့ဒါကြောင့်သူကအခုဆိုရင်လည်းသူကအယူတယောက်လိုပဲပေါ့အယူတယောက်လိုသူသားကမှအိမ်မှာနေနေတော့မှသူမြင်ရသေးရပါတော့အခုအထဲရောက်သွားရဆိုတော့သူသားရဲ့ဒါအောင်မြင်မှုတွေပါလေပြောဖို့နေနေစားသူသားရဲ့စကားစံတော့သူမကြားရတော့ဘူးပေါ့နော်အဲ့အကြောင်းကိုသူကစစ်တပ်ကိုသွားမေးတဲ့အခါမှာသူ့ကိုမတူလို့မတန်လို့ဆက်ဆံသူကတော့တွေးတာပေါ့ငါစစ်သားဟောင်းမင်းတို့ဒီစစ်တပ်တော့ငါအများကြီးလှုပ်ကြွေးပြုတ်ခဲ့တာအဲ့တော့ငါမေးရင်တော့မင်းတို့ကောင်းအောင်ဖြေမှာပဲဆိုတဲ့စိတ်မျိုးသူကထင်ပြီးတော့သွားမေးတဲ့အချိန်မှာသူ့ကိုလုံးဝတခိုးချဖို့ဆက်ဆံအဲ့လိုမျိုးပေါ့နော်အကုန်လုံးကဆောက်လုပ်လေးရှုပ်နေတာခမရတယောက်တည်းဒီကပါတာမဟုတ်ဘူးခမရသားတယောက်တည်းတည်းမဟုတ်ဘူးအဲ့ပြီးရင်ဘာပြန်ပြောလဲဆိုတော့ဟိုကသူတည်သလားရှင်သလားလေးသိချင်တာပေါ့နော်တော့အဲ့ဒါလေးတည်ရရင်ကိုကျင်းတ်ပါလေဆိုတည်တာလည်းလာမပြောနဲ့တည်တာလည်းခမရတယောက်သားတယောက်တည်းမဟုတ်ဘူးပေါ့နော်တည်နေအများကြီးရောဟာအားရစရာကြီးပေါ့နော်ပြောလွတ်လိုက်တာပေါ့နော်အဓိကတော့ဟိုသူတို့ဒီဆုံးဖြတ်လိုက်တဲ့ဟာလေးမှားလိုက်တဲ့ဟာလေးပေါ့နော်အဲ့ဒီအကြောင်းလို့ဒီသားသမီးတွေအားစဒုက္ခဒုက္ခရောက်တယ်ပြီးသားသမီးတွေကိုရိုက်သွင်းထားတယ်ဟိုးရင်တော့ဝါရမိုင်းတွေကခုထိပါလာတော့ဒီသားသမီးတွေလည်းအဟုတ်ထင်နေပြီးတော့စစ်တပ်ကြီးကွာဆိုတော့ဝင်ချသွားလိုက်တာအခုဆိုရင်စာမလာသတင်းမကြအဲ့လိုမျိုးပုံစံမျိုးတွေကဖြစ်နေပါတော့အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ဒီစစ်မှုထမ်းဥတွေကိုကျွန်တော်ကတော့ရအောင်ရှောင်စေချင်တယ်ပြီးတော့ကြတော့ဒီအင်အားစုတယ်ဆိုတဲ့နေရာမှာလည်းသူကဒီတနေရာလည်းမဟုတ်ဘူးကွာဒီတနေရာမှာ9000မြန်နောက်တနေရာနေပြီးတော့ဆွဲစုပြီးတော့ထည့်မှာပဲအဲ့လိုမျိုးဆိုတာနေရာဒီတတိုင်းမှာကိုပဲဒီဥစ္စာတွေကရောက်လာနိုင်နေပါတော့အဲ့ကြတော့ကဲဒါတော့ဘွေးထမြတ်တို့ရဲ့စကားဝိုင်းဖြစ်ပါတော့အဲ့တော့စစ်မှုထမ်းဥတွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့စုဆောင်မယ့်ဟာတွေရှိသေးတယ်ပေါ့နော်အများကြီးစုအောင်ပါတို့ကအခုချိန်မှာဒီမြေပြင်ထိုးစစ်ကိုစမှုထားဥပဒေနဲ့ဆွဲခေါ်ထားတဲ့လူတွေနဲ့ပဲသူတို့ပြန်ပြီးထိုးနေတာပါနော်သူတို့ဘလောက်ပဲထိုးထိုးအားလုံးလည်းတိပြီးသားပါနော်ဒီ၄-၅လလောက်တင်တန်းပေးမှတိုက်တဲ့လူတွေနဲ့နှစ်ပေါင်းမြောက်မြောက်စွာတိုက်လာတဲ့ဒီတော်လိုင်းတစ်ဖွဲ့နဲ့ဘလို့ပဲရှင်တိုက်သူတို့ရှုံးမှသေးကြနေပြီလေနော်သူတို့ဘက်မှာဘလောက်ပဲလေရင်ပြစ်ကူရှိရဲဆိုပေမဲ့ပေါ့နော်ဒီလေရင်ပြစ်ကူကလည်းအားလုံးတိတဲ့အတိုင်းပဲဘာမှထိရောက်တာလည်းမဟုတ်ဘူးနော်အဲ့တော့ဒီစမှုထားဥပဒေနဲ့အမြန်ဆုံးလွတ်ကင်းအောင်ပေါ့နော်အနည်းဆုံးခုချိန်မှာထိုင်းနိုင်ငံတွေပါတော့ပုတ်ခတ်တယ်ဆိုရင်လည်းအနည်းဆုံး PDF တိုင်းနေမှာဝင်ပြီးတော့ပေါ့နော်စစ်မတိုက်ချင်တောင်မှဒီကိုယ့်ရဲ့ဝါသနာပါတဲ့အလုပ်တွေနဲ့ပေါ့နော်လှုပ်လို့ရတယ်ဆိုတဲ့အကြောင်းပြောရင်းနဲ့နောက်ထပ်ဗီဒီယိုတစ်ခုကိုကျွန်တော်ထပ်ပြီးကြည့်လိုက်အောင်နော်တရင်တွေကိုတစ်ခုပြီးတစ်ခုထိုးစစ်ဆင်တိုက်ခိုက်နေတဲ့အာရခတက်တော် EE ဟာ MU ကစာရဖတ်တက်ကိုတင်ပိုက်လိုက်ပြီလို့သတင်းတွေထွက်လာနေပါတယ်ကဲ MU နော်လက်ရှိမှာတော့စီတက်စစ်လက်နက်ပစ္စည်းတူလောင်ရေးတက် COD နဲ့အမတ်34အမြောက်တက်တွေကိုဆက်လက်ပြီးအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဒေတာရင်းစီသတင်းမြစ်တွေအရပြရပါတယ်စာရဖယုံကစစ်သားတွေဟာစစ်တပ်ကိုနောက်ဆုတ်ခုခံနေကြပြီးစာရဖယုံထေကိုနေရာမှာပြီးလေရင်ကပုံပြေခဲလို့အကြအဆုံးတွေရှိတယ်လို့စီရီသတင်းမြစ်ကပြောပါတယ်စာရဖတက်ကို EE ကအောက်တိုဘာလ23ရက်နေ့ကတင်ပိုက်ခဲ့ပြီးတဲ့နောက်ညအချိန်မှာ COD တက်နဲ့အမြောက်တက်34ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးနှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့သူကဆိုပါတယ်စစ်ကောင်စီလက်တပ်ကနေရာမှာပုံပြေခဲ့လို့တေဆုံးသွားခဲ့ရတဲ့စာရဖတ်တပ်ဝင်အတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဆေးတက်အနာကတုတ်တန်နဲ့မျိုးတိတုတ်တန်တွေမှာတခြားတိုက်ပွဲတွေမှာတေဆုံးခဲ့ရတဲ့စစ်သားတွေနဲ့အတူကြေညာခဲ့တယ်လို့သိရပါတယ်ကဲနော်လေရန်မှားပြီးပုံပြေတာဖြစ်ပြန်ပြီနော်ထင်းရှုပ်ထားတဲ့စစ်တွေမျိုးကနာဇီဝါရေစခန်းနားမှာရှိတဲ့နေရလုံး60လောက်ကိုလုံခြုံရေးအတွက်အကြောင်းပြချက်နဲ့စစ်ကောင်စီကဖြုတ်ဖြတ်ဖို့စီစဉ်နေတယ်လို့တင်ရရှိပါတယ်။ဒီအင်တွေကိုတစောင်းတိုင်းလာပြင်းနေမတိုင်မီဖြုတ်ဖြတ်ရမယ်လို့စစ်ကောင်စီကရက်ွက်မှာနေတဲ့ပြည်သူတွေကိုအပြီးပေးထားတယ်လို့နမိမဖော်လို့ဒီတယောက်ကပြောပါတယ်။လူနေအင်တွေကိုဖြုတ်ဖြတ်ပြီးရင်ရေစခန်းလုံခြုံရေးအတွက်ဖြန်းစည်းဖို့ကာမေးလို့လည်းပြောဆိုတယ်လို့ဆိုပါတယ်။အိမ်တွေကိုဖြုတ်ချက်ပြီးအစာထိုးနေရာရှာမပြီးရင်ရှင်နေရာထက်ပေတာပိုကောင်းအောင်မေးလို့ရက်ွက်အတွင်းမှာနေထိုင်တဲ့အမျိုးသမီးတယောက်ကပြောဆိုပါတယ်။တရက်ချာတာတရက်စားဖို့မလောက်ဘူးဖြစ်နေကြရတဲ့အချိန်မှာအိမ်တွေကိုဖြုတ်ချက်မေးဆိုရင်တော့ပေတာကတော့ပိုကောင်းအောင်မေးလို့သူမဆက်ပြောပါတယ်။ခြေထဲတွေ့ဆိုင်စစ်စခန်းကိုတင်ပိုက်ပြီးတဲ့နောက်အာရခတက်တော်ကခြေအားဖြောင်းနေတဲ့အတွက်စစ်ကောင်စီကဒရုန်းတွေကိုလွတ်ပြီးတော့ထောက်လန်းနေတယ်လို့ဒေသခံတွေကပြောပါတယ်။
အော်တိုဘားလာ24ရက်နေ့မနေ့အထိအတန်တိတ်နေပြီးအေအေကဘေးနားကနေဝင်တိုက်မလဲဆိုတာကိုမသိတော့စစ်တပ်ဘက်ကတတိထားစောင့်ကြည့်နေပြီးစိုးရိမ်နေတာလို့ဒေသခံတယောက်ကပြောပါရယ်။ကျွေးချိုင်းစခန်းကိုတင်ပိုက်ပြီးကလေးကတနက်တန်တွေတိတ်ဆိတ်နေပြီးဒရုန်းတွေနဲ့ကင်းထောက်တာတွေကိုစစ်တပ်ဘက်ကလုပ်နေတာလို့ဒေသခံတယောက်ကဆိုပါရယ်။စက်သွားတရားထိတ်မှနေရာယူထားတဲ့စစ်ကောင်စီတပ်ဟာမနေ့ကမနေ့7နာရီမှတကြိမ်မွန်းရွေး7နာရီမှတကြိမ်ဒရုန်းတွေကိုလွတ်ပြီးကင်းထောက်နေရလို့ဆိုပါရယ်။အေအေဖက်ကအခွင့်အရေးတွေခွဲပြီးတော့ကြောက်ကြားစနစ်နဲ့တက်ခိုက်ပြီးစနိုက်ပါနဲ့လာပစ်မှာကိုစစ်သားတွေကစိုးရိမ်နေကြတယ်လို့ဒီသခန့်တွေကဆိုပါတယ်။ကဲဒါတွေရခိုင်သတင်းမဖြစ်ပါနော်။အဲရခိုင်မှာအေအေတက်ဖြောက်လိုက်လို့စစ်ကောင်စီတက်တော်မှာရှာလို့မတွေ့တဲ့အနေထားပါနော်။အဲ့တော့ဒီတိုက်စစ်နဲ့ပတ်သက်ပြီးတော့လည်းအေအေရဲ့ဒီစစ်နီးဗျူဟာတွေကတော်တော်လေးကိုတည်သက်ပြောင်းရွှေ့နေဆိုတွေ့ရတယ်ပေါ့နော်။ဟုတ်ပြီကျွန်တော်ဆုံးကြည့်ရမှာကတော့ကိုစီပြောထားတဲ့ထိုင်းနိုင်ငံကရှိတဲ့မြန်မာတွေအားလုံးအတွက်သတင်းကောင်းပေါ့နော်။ကျွန်တော်နားထောင်ကြည့်လိုက်အောင်။ကိစ္စဒီထောက်ထားမဲ့ကိစ္စတွေပြဿနာတက်နေကြတဲ့ပတ်သက်ပြီးတော့နောက်ထပ်တင်းကောင်းထပ်ထွက်လာပါမယ်။အဲ့ဒါကတော့ကျွန်တော်တို့ CI Center ကိုစမုတ်စက်ကွန်ခရိုင်မှာလာဒီနိုဝင်ဘာလအတွင်းမှာเนาะဖွင့်လှစ်သွားမယ်လို့အလုပ်ပိုင်းဝန်ကြီးဌာနကလည်းပြောကြားလိုက်တာဖြစ်ပါတယ်။အဲ့တော့ CI 2024ဇူလိုင်လမှာကျွန်တော် CI Center ကိုပိတ်ခဲ့တယ်။ပိတ်ခဲ့ပြီးတဲ့နောက်မှာရက်120စီမံကိန်းနဲ့ကျွန်တော်ထိုင်းနိုင်ငံကဒီထောက်ထားမဲ့တွေကိုဖမ်းဆီးတဲ့နေရာမှာ2သိန်းကျော်ဖမ်းခံထိခဲ့တယ်။အဲ့တော့တိတ်တော့ဖန်းကန်ချီပြီးတဲ့နောက်မှာအားလုံးသိတဲ့အတိုင်းကြေကနာတွေမျိုးစုံပြီးတဲ့နောက်မှာအခုအဲ့ဒီ CI ဖွင့်ပေးမယ်ဆိုတဲ့ကြေညာချက်ကိုဖွက်လာတယ်။အဲ့တော့တရားဝင်ဖတ်ဖို့ပေးမယ်ပြီးလို့ရှိရင် CI စင်တာကိုလည်းဖတ်ဖို့ပေးမယ်။အဲ့တော့ကျွန်တော်တို့တနေ့တနေ့လမ်းမေးနေကြတဲ့ MOU ကိစ္စတွေ CI ကနေ CI ပြန်တော်လို့ရပါတယ်။နောက် CI သမားတွေသူတို့လည်း CI သမားတွေပြန်လာတော့ဝေးပါ CI ကင်ထားတဲ့တွေ CI ကနေ CI ပြန်တော်လို့ရှိရင်25ရာခိုင်နှုန်းအခွန်တွဲတယ်ဆိုတဲ့စစ်ကောင်စီရဲ့အတင်းအဓမ္မဓမြတိုက်တဲ့ပြေသာပြပြန်မလို့ပါဘူး။နော်ဘာရိုက်မဲ့လူတွေအတွက်စစ်ကောင်စီရဲ့25ရာခိုင်နှုန်းအခွန်လွှဲထားတဲ့ပြည်သားဓမြတိုက်တဲ့ပြည်သားပြစရာမလိုပါဘူးအဲ့တော့အထောက်အထားမရှိလို့ဘာရိုက်မဲ့လူတွေဗတ်စရင်တင်ထားမှာနော်နီးစပ်ရာကိုနဲ့ယုံကြည်စိတ်ချရတဲ့အေဂျင့်တွေရှိမှာတင်ပါဈေးကတော့အမျိုးမျိုးရှိတယ်နော်အစိုးရဈေးဘလောက်လဲဖြစ်နိုင်ရင်တော့လုံးတဲ့သူရောအေဂျင့်တွေအတွက်ကနှစ်ဦးနှစ်ဖက်မျှတာတဲ့ဈေးနှုန်းကတော့တထောင်မကျော်တင်ဘူးလို့ကျွန်တော်တို့ကတော့မြင်ပါတယ်တထောင်ကျောင်းနေတဲ့အရာတွေကဒါကမလုံးတင်ဘူးနော်အဲ့တော့ဘာရိုက်မဲ့အတွက်တထောင်ကတော့ဘလို့ဖြစ်ဖြစ်မကျော်တင်ဘူးဒါတထောင်ထိကအနည်းဆုံး20 30လောက်ဂျားခံထားလို့ရတဲ့ငွေကြေးနှုန်းသားပါအားလုံးလည်းတည်ပြီးသားဖြစ်တယ်အဲ့တော့ဒူညားတဲ့ငါနဲတဲ့ပြောင်းနေပြပိုက်ခိုက်နေလို့လေကျွန်တော်တို့မပြီးဘူးရက်တိုတိုလေးအဖွင့်မှာဖွင့်ရမှာဖြစ်တဲ့အတွက်ယုံကြည်စိတ်ချရတဲ့လူကြီးမှာဗတ်စရင်တင်ထားပါတော့နော်ကျွန်တော်ဘေးနားနေတဲ့ကလေးတွေကိုလည်းကျွန်တော်ကြေညာပေးထားတယ်အဲ့ဒီကတစ်ဆင့်တို့ဒီကနေအေဂျင့်စီမှာတို့ချိတ်ဆက်ပေးထားတယ်နော်ဒါဒီကလေးတွေလည်းဈေးသုံးရအောင်ကျွန်တော်ရှိမှာလာလာပြီးကိုစီဗတ်စရင်တင်ကြည့်လို့ဘလို့အားမခံပြီးပဲကျွန်တော်တို့ရလူအားမခံသေးရဘူးတော့ဒါကြောင့်မလို့ဘေးနားမှာနေတဲ့ကလေးတွေကိုကျွန်တော်အမခံပေးထားတာဒါပေမဲ့ဈေးကတော့ကိုယ့်ကိုကြိုက်ရင်တော့မကြိုက်ဘူးလို့ကျွန်တော်လည်းမသိဘူးเนาะဘေးကလည်းကျွန်တော်အမခံပေးထားကျွန်တော်ပွဲစားလုပ်တာလည်းမဟုတ်ဘူးเนาะကြုံလို့ပြောလိုက်ရအောင်မယ်ကိုစီကိုပွဲစားလုပ်တယ်ဆိုရင်လေကိုစီပွဲစားလုပ်စားမယ်ဆိုရင်ကတော့ဗာလီးတော်ရွှေချထားလို့ရတယ်လို့ပြောလိုက်ပါသိလားရှင်းလားတော်နိုင်စားလို့ထည့်ဒီနေ့ထိကိုပိုင်ဝင်ဝင်စီးပွားရေးဆိုအခု YouTube ကဝင်ဝင်ရတာပဲရှိတယ်ဘယ်ဝင်မှမလုပ်ဘဲနေလုံစားတတ်တယ်သိလားကာနာဝင်ဆောင်မှုအလုတ်ရှာဝင်ဆောင်မှုအလုတ်စမဝင်ဆောင်မှုလူအတင်အသက်ဝင်ဆောင်မှုအကောင်လုံးလို့ရတယ်ဒါပေမဲ့ကျွန်တော်တစ်ခုမှမလုပ်စားခဲ့ဘူးတော်နိုင်ရေးကိုပဲတော်နိုင်ရေးနဲ့တူအောင်လုပ်ခဲ့တာ။ဘာကြောင့်လုပ်ခဲ့တယ်။အဲ့ဒါလိုမျိုးလာဖောင်နဲ့အောက်တန်းသားတွေတွေ့ရင်နှုတ်ပြီးကိုဖြတ်ကန်လို့ရအောင်လို့အဲ့ဒါလိုကိုစီးပွားအောင်လုပ်ပဲနဲ့တော်နိုင်ရေးကိုစောက်ချလုပ်ခဲ့တာ။အခုကျွန်တော်ဘေးနားနေတဲ့ကလေးတွေကိုလည်းကျွန်တော်ညင်ညာပေးထားတယ်။သူတို့လည်းဈေးသုံးရအောင်လာပြီးကူညီတောင်းတဲ့လူတွေကိုလည်းအာမခံပြီးသားဖြစ်အောင်ဒါတော့ပဲကျွန်တော်လည်းမပတ်သက်ဘူး။ချင်းလာရင်တော့ကျွန်တော်တောင်းဝန်ယူမယ်ကျွန်တော်ညင်ညာထားတဲ့လူ။အဲ့တော့ဘာမှရှိတဲ့လူတွေဗတ်စရင်သင်ထားကြပါနီးစက်ရကိုယုံကြည်စိတ်ချရတဲ့နီးစက်ရအေးချင်းတွေပွဲစားတွေဒီမှာသင်ကြပါအဲ့တော့တရက်တရက်သူကဘလောက်ငါးဘလောက်ဈေးတွေကိုလိုက်ပြီးတော့တွက်နေကြတာလဲစာရင်ကိုယုံကြည်စိတ်ချရတဲ့လူကိုရွေးပြီးတော့900တထောင်ကွာတဲ့အရာကိုလိုက်ကြည့်လို့မရဘူးအဓိကယုံကြည်မှုကိုတင်ထားတဲ့အရာကိုတောင်းယူမှုတောင်းခံမှုနဲ့စိတ်အေးချမ်းစွာလုပ်ပေးတဲ့ဝန်သားမျိုးကိုရှာပြီးတော့တင်ကြနော်နောက်ပြီးတော့ CI ဓမ္မတွေ CI ကုံမဲ့လူတွေ CI ကနေ CI ကိုကြောင်းလို့ရပါလိမ့်မယ်25ရာခိုင်နှုန်းခွေးစာပေးစရာမလိုပါဘူးဒါပေမဲ့လို့ CI ကြောင်းပြီဆိုတဲ့အဲ့ထဲမှာစားထားယူပါဗျာနော်တကယ်ဆိုရင်ကျွန်တော်ပြောမယ်အလုပ်ဓမ္မတစ်ယောက်ကအခွန်နှစ်ဖက်ပေးစရာမလိုသူတို့စာချုပ်လက်မှတ်ထိုးပြီးသားရှိဒါပေမဲ့မြန်မာပြည်ကအောက်တန်းသားတံတောင်းသားအနှက်အပြက်တွေကပြည်သူတွေရှိရတမင်တက်တက်လိုက်လေပြီးညစ်ပြီးတော့ရိုးစုံအခွန်အောက်လိုက်လုပ်နေတာအလုံးတမတစ်ယောက်ကစာချုပ် MOU စာချုပ်ထိုးပြီးလက်မှတ်ထိုးပြီးတဲ့ကနှစ်ဖက်အခွန်ဖြတ်စရာမလိုဘူးအခွန်တစ်ခါလည်းဖြတ်ပြီးသားဒါပေမဲ့လက်ရှိမြန်မာပြည်မှာလုံချင်တိုင်းလုပ်တယ်အလုံးတမသူ့ဘက်ကရက်တိပေးမဲ့အဖွဲ့အစည်းဆိုတာဘာမှမရှိဘူးမြန်မာမှာလည်းမရှိဘူးကမ္ဘာမှာလည်းမရှိဘူးကိုဖြစ်ကိုခံတက်လာခဲ့ထိုင်းယူရောက်ပြဿနာတွေတက်နော်ဒီမှာမုံတိုင်းလိုမျိုးဒီ ANC လိုမျိုးဒီလိုမျိုးအဖွဲ့တွေလိုက်ပြီးတော့ကူညီပေးတနိုင်တစ်ပိုင်းဒီလောက်ပဲရှိတယ်အဲ့တော့ဘာမှရှိတဲ့လူတွေဗစရင်တင်ပါ CI ကုံမဲ့လူတွေ CI ရဲ့ CI ကြောင်းလို့ရပါတယ်နောက်တစ်ခုက MOU နော်တန်းအောင်မရှိတဲ့လူတွေဘာရိုက်လို့ရပါလဲဘာဖြစ်လို့လဲ MOU တန်းအောင်မရှိလို့ MOU ပြန်ပြီးတော့တန်းတန်းတိုးမယ်ဆိုရင်ဒီတွင်ပြန်ရမလားဓမ္မဘဲလောက်ကမလားဘာမှမတည်သေးဘူးနောက်တစ်ခုကစာအုပ်အနီထုတ်မယ်ဆိုတာနဲ့25ရာခိုင်နှုန်းခွေးစာဖြတ်ခံကြည့်ပါ25ရာခိုင်နှုန်းဆိုတာတစ်ဖက်ကကားနေတဲ့ကောင်တွေရှိတယ်ကိုယ့်ရဲ့လောက်ခ25ရာခိုင်နှုန်းပြည်တွင်းကိုပို့ထားတဲ့
တရားဝင်ပြည်သာစာရဲ့သူတို့ဘဏ်တွေဖို့ထားတယ်ပေါ့ဒါပေမဲ့ကိုယ့်အိမ်ကိုကိုပို့ဆိုပြီးမယ်အပြင်မှာတပင်းကိုဘတ်600ပေါ့သူတို့ရှိမှာ800လည်းတွဲရမယ်800လည်းတွဲရမယ်အဲ့ဒီပုံစံမျိုးတွဲနိုင်ကြလားမတွဲနိုင်ဘူးလားကိုယ့်ဘက်ကျန်တဲ့လူတွေပဲပြောနေစစ်တပ်ထောက်ခံတဲ့ခွေးသားတွေကသာတွဲမနိုင်ဘူးစစ်တပ်ထောက်ခံတဲ့ဆိုတဲ့ကောင်ကြီးကအပြင်မှာတော့မြောက်ပေးတာတကယ်တကယ်စစ်မှုခံရမယ်လို့ထိုင်းကုန်ပြီးလာတယ်ဟုတ်တယ်အခု900000ကျောင်းတွဲရမယ်ဆိုသူတို့မတွဲနိုင်ဘူးအပြင်မှာကပါဇက်ကတရားမသိတယ်နော်အဲ့တော့မတွဲနိုင်ဘူးကြောက်အောင်မရှိဘူးကြောက်အောင်ဒိန်းနေတဲ့ MOU တွေဘာကြိုက်လိုက်ပါမြမပြည်ကစစ်ခွေးတွေကိုကြီးစံဖို့ပေးမလားခိုင်းဖို့ကျွန်တော်တို့အခွန်ပေးမလားကဲဒါကတော့ကိုစီရဲ့သတင်းကောင်းလေးဖြစ်ပါတယ်เนาะအဲ့တော့ထိုင်းနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေအတွက်တော့ဗောနော်ဒီစစ်ကောင်စီရဲ့မတရားဥပဒေ25ရာခိုင်နှုန်းယူမဲ့အန်ဒီရဲ့အနေဗောနော်အခုထိုင်းကလုတ်ပေးလိုက်တယ်ဒီအခွင့်အလမ်းတွေကနေပြန်ပြီးတော့ရှောင်ရှားလို့ရသွားတဲ့အခြေအနေလေးဖြစ်ပါတယ်เนาะသတင်းကောင်းလေးဖြစ်ပါတယ်တောင်ကိုရီးယားမှာလည်းသတင်းကောင်းတွေကြားပြီးထိုင်းမှာလည်းသတင်းကောင်းတွေကြားပြီးเนาะဘယ်နိုင်ငံတွေမှာသတင်းကောင်းတွေဆက်ပြီးကြားမလဲဆိုတော့မျှော်လင့်နေခုမနက်ဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်ခင်ဗျာ